အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့မြန်မာ theory channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ channel ကနေပရလောကနဲ့ကမ္ဘာဇလန်လေးများကိုနေ့စဉ်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက် channel လေးကို subscribe နှိပ်သွားပေးရပါအောင်ခင်ဗျာဒီနေ့ညကျွန်တော်တင်ဆက်ပေးမှာကတော့စာရေးဆရာထီတော်မူအမရဗုဒ္ဓရေးသားထားတဲ့ဇောကနိအဆရာပိုင်းနဲ့အောက်ရခတိုက်ဆိုတဲ့ဇလန်ကောင်းလေးတစ်ပုဒ်ပဲဖြစ်ပါတယ်ခင်ဗျာငယ်စဉ်တောင်ကြီးကလေးဘဝတွေကဒီသကံကြီးရဲ့ဗဇက်ရာဇဝင်နေနဲ့ကျွန်တော်တို့နားယူဝါခဲ့ရတဲ့ဒီဆုံမှာတောင်ကျော်ကြီးကတိုက်နှန်းနေတိုက်နှန်းရှင်နဲ့နှိမ့်နှောပြီးတော့အထူးကြော်ကြားခဲ့ကြတယ်ဗျလက်ညှိုးညွှန်းကတိုက်နှန်းတည်တယ်ဒီဒေသမှာတော့အမျိုးမျိုးသောဖရာတိုက်တကြားတိုက်ငရမန်တိုက်ပညာတိုက်နဲ့ဥစ္စာတိုက်တွေဟာမရေတွက်နိုင်အောင်တည်ရှိကြတယ်ဗျအဓိကတိုက်နှန်းကြီးများစီရင်ဝင်နေဒီဆုံမှာတိုက်နှန်းကိုတော့တာမန်လူစီယာတို့မပေါ့ရောက်နိုင်ကြတော့တိုက်တူဖို့ကတော့တိုက်စီယာတွေရှေ့မချောင်းတဲ့နေရာပေါ့ဗျာ။နတ်တကြားနဲ့ဘုံမူတဲ့အနယ်ဝင်တိုက်နေရှင်များလောကီဝိဇ္ဇာတို့အပေါင်းတွေစာပေါ့ရောက်နိုင်ကြတယ်ဗျ။ဒီဆုံမှာတောင်ကျောမှာရှိတဲ့အမျိုးမျိုးသောတိုက်နန်းတို့ကိုစောင့်ရှောက်ဖို့အထက်ဆရာကြီးများနဲ့စတုလောကပါလာနတ်မင်းကြီးများကလည်းတောင်ဝင်နှင်းအပ်ခဲ့တဲ့နတ်ဘလူကြီးများနတ်နဂါးကြီးများစတဲ့အတွင်စီအပြင်စီဆောင်တဲ့တိုက်ဆောင်ပုဂ္ဂိုလ်ကြီးတွေရဲ့လက်ချက်ကြောင့်တိုက်စီယာတော်တော်များများလဲအသက်တည်ဆုံးခဲ့ကြရတယ်ဒေဆုံမှာတောင်မှာရှိတဲ့ပညာတတ်ကြီးနှစ်ခုကအဓိကယတနာတွေဖြစ်ကြတဲ့ဗြဒရှင်တက်လုံးနဲ့လက်ဝဲမရကျန်းကြီးဖြစ်တဲ့ကဝေတက်ကျန်းကိုအရယူဖို့ကတော့ခဲရခစီစူးစမ်းနေတဲ့တိုက်စီယာတွေကလည်းများပြားလှတယ်ဗျအထက်ရခတိုက်နဲ့အောက်ရခတိုက်ဆိုပြီးနှစ်ခုရှိတဲ့အထက်မှာအထက်ရခတိုက်မှာတော့တိတ်ထိပေါက်ဗြဒရှင်လုံးရှိပြီးအောက်ရခတိုက်ကြီးမှာတော့ကဝေတက်ကျန်းအမည်ရှိတဲ့လက်ဝဲမရကျန်းကြီးတစ်စုံရှိတယ်ဗျ။အောက်ဆရာ၊ခုလက်ဆရာအဲ့လိုလောကီတိုက်ဆရာအပေါင်းကြီးရဲ့အယိုးတွေကလည်းတတိုင်းသဖွယ်ထပ်ပုံနေတဲ့အောက်ရခတိုက်နိုင်ကြီးရဲ့အပြင်စီးမှာတော့လက်ရှိဘက်ပါလက်နက်ရှိမျိုးဆွဲဂန္ဓဗနတ်စစ်စီတော်တကြိတ်ကစောင့်ကြောက်လျက်ရှိတယ်။အလဲစီးမှာတော့ဝိရုဘကနတ်မင်းကြီးရဲ့အရွှေရနတ်နဂါးကြီး၃ကောင်နဲ့အတွင်စီးမှာတော့ဂုံမနတ်ဘလူကြီးတက်ကောင်စောင့်ကြောက်လျက်ရှိတယ်ဗျ။တိုက်ရှုပ်ကတော့အောက်ရခဘိုးဘူးကြီးဖြစ်ပြီးတိုက်နှန်းရှင်ကတော့ရခမင်းသမီးညာဆိုင်တေဝီပဲဖြစ်တယ်တော်တန်ပညာသေးတွေမဆန်းရတဲ့အောက်ရခတိုက်နှန်းကြီးကိုဖောက်တွင်းဖို့ကဝေတက်ချန်အရာယူဖို့ဒေဆော့မတောင်ကိုတိုက်စီယာနှစ်ဦးရောက်ရှိခဲ့ကြတယ်ဗျအောက်လန်းဘလူးညီနောင်တို့ရှမ်းပြည်လေတဝါမှာအောင်တရင်ကုန်တရင်မှွေးတဲ့ဆရာကြီးဦးဆိုင်လုံနဲ့ညီတော်ဦးဆိုင်တော်တို့ပဲဖြစ်ကြတယ်ဘလူးကဝေမျိုးနယ်တွေဖြစ်ကြတဲ့ရှမ်းညီနောင်ဆရာနှစ်ဦးထဲမှာနောင်တော်ဖြစ်သူဦးဆိုင်လုံကလက်ဝဲအောက်လမ်းမို့ကိုမှောက်လိုကမှောက်လှန်လိုကလှန်အထက်အောက်ဇောက်ထုံးမှုမျိုးတော့လောက်အောင်ကိုတိုက်မြောက်ထားတဲ့သူပဲဖြစ်တယ်ဗျ။ကဝေတက်ကျန်ကြီးရရှိခဲ့ပါကအဝိဇ္ဇာတို့ဖြစ်မြေမှာအောင်မီထုံမှုမဲ့ဖြစ်ပြီးတော့ညီငယ်ကလည်းပညာနောက်တစ်ခန်းကိုကန့်လန့်ကဖွင့်နိုင်မယ်လို့ပဲဖြစ်တယ်။ပိမ့်ပိနေတဲ့အမောင်တို့ကကြီးဆိုးထားတဲ့တောင်ဆောင်တနေရာမှာတော့ရှမ်းကြီးနောင်နှစ်ဦးအတွင်းစီးအပြင်စီးစီးအထက်ထက်တတိုင်းအတူတူချထားပြီးတော့အလုရှုပ်လို့နေတယ်ဗျ။အလျားရှိတဲ့လေးတိုင်စင်ပေါ်မှာလည်းကရော့ဝဲပေါင်းများစွာကနေရာယူထားကြတယ်။အောင်စီပေခက်တွေဝေးစားနေတဲ့ကရော့ဝဲပေါ်မှာတော့ဘလူးကဝေတို့ရဲ့အမှတ်တညာဖြစ်တဲ့စောင့်ရောက်ထိုင်ဘလူးရုပ်တွေကလည်းနေသားတကျထိုင်လျက်ရှိတယ်။စီအတွင်းမှာတော့ရှမ်းကြီးနောင်အောင်လန်းဆရာနှစ်ဦးရဲ့တောင်းအောင်တောင်းအောင်နဲ့ဂါထာမန္တန်နေမမ်းမုံနေကြတယ်ဗျ။တညာအကုန်စုံဖွင့်ပြီးတော့အောက်ရခတိုက်ကိုဖွင့်ဖို့အစဉ်သင်းဖြစ်တဲ့အခါမှာတော့နောင်တော်ဖြစ်သူဦးဆိုင်လုံကကဲစေအင်းပစ္စည်းအကုန်အစင်းသိဖြစ်ပြီလားညီတော်ဟုတ်ကဲ့အားလုံးအစင်းသိမှာနောင်တော်ဖေရလက်ဝစီရတော်ကြီးပါရမဟုတ်လားကွအဲ့ဒီခါညီဖြစ်သူဦးဆိုင်တော်ကလည်းလက်ဝမန္တန်ဝိဇ္ဇာကြီးများစင်စပ်တုံမီစီရင်ခဲ့တဲ့စေတာတော်ကြီးကိုလွယ်အိတ်ရှိကြီးအတွင်းကနေထုတ်လိုက်ပြီးနောင်တော်ထံကိုကမ်းလှမ်းပေးလိုက်တော့တယ်အင်းအဘိုးထံကစင်ကန်းလာတဲ့စေတာတော်ကြီးတောင်ထုတ်သုံးရတဲ့ဒီတိုင်နဲ့ရဲ့အနေထားကိုတော့ညီတော်သိလောက်ရောပေါ့ကိုရနာမင်းကြီးရဲ့ W စစ်စီတော်လေးပါးစီးရင်ဝင်ဒေဝရခအနွယ်ဝင်ရဲ့စောင့်ကြက်တဲ့တိုက်နှန်းလို့မှတ်သားဖို့ပါတယ်နောင်တော်မနာဖို့ညီတော်ရာဘလောက်အဆောင်ကြီးတဲ့တိုက်နှန်းမင်းဖြစ်ပါစေပါဦးနော်လက်ဝဲစီးရတော်ကိုခန့်နိုင်ရိုးလာကွယ်နောင်တော်ဦးဆိုင်လုံကလက်ဝဲစီးရတော်ကိုလက်နဲ့စပြီးညီတော်ဆိုင်တော်ကိုဝေးကြွားနေခြင်းပဲဖြစ်ဝေးကြွားပြနေခြင်းပဲဖြစ်တယ်ညီတော်ဦးဆိုင်တော်ကိုဝေးကြွားပြနေခြင်းပဲဖြစ်တယ်ဗျ
အဲ့ဒီနောက်မှာတော့လက်တထောင်ခံရှိတဲ့ဆေးသားတော်ကိုကြာပြူးမုံအတွင်းလက်အုပ်ရှိထားတဲ့လက်ဖွားနှစ်ဖက်တည်းကိုထည့်ပြီးမန္တန်တွေကိုရွတ်ဖက်နေလေတော့တယ်။အုံနေမင်းစင်းစင်းသည်အုံလာမင်းစင်းစင်းသည်ပင်လေခုနှစ်ဆင်းစင်းစင်းသည်ဤဟိမဝန္တာတောင်ထပ်ပိုင်းကျိုးဤတော်လဲလဲဤငါရဲ့ပညာမဟုတ်ရတဲ့အိုင်မဟုတ်ဇောဂရီနတ်မီပညာဖြစ်ဤတောင်ကျော်ကြီးထပ်ပိုင်းကျိုးစံအဲ့လိုကြိမ်ပေါင်းပြောဆိုပြီးတော့စေတားကိုဝင်လိုက်ပြီးဆရာကြီးဦးဆိုင်လုံးကဒေးဆုံမှာတောင်ကျော်ကြီးကိုချိန်ရွယ်ပြီးတော့ခုတ်ချလိုက်တဲ့အခါမှာတော့ဝုန်းဆိုတဲ့အတန်ကြီးနဲ့အတူဒေးဆင်မှာတောင်ကျော်တက်နေရကတိတ်တိတ်တုံပြီးအက်ကွဲသွားပြီးတော့အကြောင်အတွင်းကနေဆေးရုပ်အင်းရုပ်ဆေးတန်းဆေးကြက်လက်အင်းရက်ခအစရှိတဲ့တိတ်တိဝင်ပစ္စည်းတွေကတော့အပြင်ဘက်ကိုလွတ်ထွက်လာလိမ့်တော့တယ်လဝဲမရဆေးသားကိုဘလူးကဝတ်ကြီးကင်ဆွဲကတော့မှတုံလို့ဖွေရပညာစွမ်းကိုပြသလိမ့်တော့တယ်ဗျဒါပေမဲ့လည်းဦးဆိုင်တော်ကတော့ကျင်းတဲ့အမူအရာမပြဘဲနဲ့ဒေါ်လာတစ်ထောင်လုံးထွက်လာပြီးတောက်တစ်ချက်ခေါက်လိုက်ပြီးတော့ရာဇဝင်ရိုက်လိုက်လိမ့်ချင်းကဝေတက်ကြမ်းလဲမတွေ့ပါလားတိုက်နှန်းရှင်ဘလူးမပညာပြပြီထင်တယ်တွေ့ကြသေးတာပေါ့ကွာအောက်ရက်ခတိုက်နှန်းရှင်ညာသိန်းဒေဝီစัจ java လာအခြားတစ်ဖက်ပြည်စီတိုင်အောင်တော့ဇောဂနီရက်ခတွေကငါဆရာရှေ့မောက်ကိုအရောက်ခေါ်ခဲ့ရမယ်လို့အော်ငေါ့ပြီးအမိတ်ပြန်လိုက်တဲ့အခါမှာတော့ပဝင်းကျင်အမောင်တွေကစီဟာတိုက်ရင်မိုးစံတွေကလှိုင်းထအောင်ပေါ်လာကြတော့တယ်ဟာဟာဟာစင်ပါတဲ့နေခွေးလိုအောက်လန်းကောင်နေပညာကြောင့်ငါရောက်လာတာမဟုတ်ဘူးမတေခင်ဆက်ကြနေအခွက်ဘလို့ရှိလဲမြင်ဘူးချင်လို့ဟဲ့နေအောက်ရခတိုက်ကိုတူးတာကတာဝရင်သားမှာတာဝန်ထမ်းနေတယ်တကြလက်ယုံကုဝေဒနတ်မင်းကြီးရဲ့နတ်ဘလူးစစ်စစ်ကြီးတွေကိုစော်ကားလိုက်တာပဲဟဲ့နေလဲအောက်ဝိသာအဖြစ်ထွက်ရှင်နေတာမဟုတ်လားအသေးစားထွက်လိုက်တော့အောက်လန်းကောင်ရဲ့ရုတ်တရက်ဆိုလိုမြသိန်းဒေဝီတဖြစ်လေရက်ခမင်းသမီးနတ်ဘလူးမကစက်ကျိုးဆင်ပြီးတော့စတင်တိုက်ခိုက်နေတော့တယ်မြသိန်းဒေဝီရဲ့မျက်လုံးအဆုံကနေထွက်ပြေးလာတဲ့မိကြီးတဲ့ရန်ဆက်ရောက်ဆုံးတွေကတော့ပြင်းထန်လာတယ်ဗျအဲ့လိုပြေးလာတဲ့လမ်းတစ်ချောင်းမှာတော့တစ်ပင်တွေကမီးလောင်ကျွမ်းပြီးတော့ပြာဖြစ်ကုန်ကြနေတော့တယ်ဒါပေမဲ့လည်းပညာထပ်ပြီးပါနလာတဲ့ဆရာကြီးဦးဆိုင်လုံကတူကင်ထားတဲ့လက်ဝဲစည်းတာနဲ့လွှဲပြီးခုတ်ချလိုက်တဲ့အခါမှာတော့ရက်ခမင်းသမီးရဲ့စက်ကျိုးတွေပြတ်ထွက်သွားပြီးတစ်စက္ကန့်မှာယူဇနာမိုင်းတစ်ထောင်နှုန်းနဲ့ဒေးဆုံမှာတော်ကြီးကိုပြန့်နှံ့သွားလိုက်တဲ့အခါမှာတော့တော်ကြီးတစ်ခုလုံးဝုံနိုင်ကျပြီးပြောင်းဆန်သွားလိုက်တော့တယ်စက်ကျိုးကြီးတစ်ခုလုံးဖျက်ဆန်းသွားတဲ့တိုးတစ်ချောင်းမှာရှိတဲ့ကုန်းနေတဲ့ဘဝတွေတော့မရှောင်ချားနိုင်တော့ပဲအတုံးယုံတည်ကုန်ကြတဲ့အထီကိုစက်ကျိုးတွေရဲ့အစွမ်းအားပြင်းထန်လာပြီတဲ့ဗျရှိစီမှာစက်ကျိုးအကုန်စုစည်းပြီးရက်ခမင်းသမီးကစက်ကျိုးအတွေ့အကြုံဆရာဦးဆန်းလုံးထံကိုပြစ်ထည့်လိုက်ပြီပဲလေရှမ်းကြီးညောင်ဆရာနှစ်ဦးကတော့အရှိုးရအောင်မထင်ခဲ့ဘူးဗျပညာထက်လာပါတယ်ဆိုတော့အထက်အောက်ခုလက်ဆရာတွေတော်မှာရက်ခမင်းသမီးရဲ့စက်တွေကိုမိပါကခန္ဓာကိုယ်အပိုင်းပိုင်းပြက်ပြီးတည်ရရတယ်ဗျရှမ်းကြီးနောင်ဘလူးကဝေနှစ်ဦးနဲ့တွေ့ကမှရက်ခမင်းသမီးရဲ့စက်တွေလည်းအရာမရောက်တော့ဘူးရှိသမျှကာမစိတ်ကြီးအကုန်ထုတ်သွင်းခဲ့ရတာမို့စက်ကျိုးငယ်တော်မစင်နိုင်တော့ဘဲနဲ့ဟောဟဲဆိုင်နေရလိတော့တယ်မွေးကြိုင်တာဆိုခြင်းတဲ့လူကိုမူးမိုက်စေတဲ့အိန္ဒိယကလာတဲ့ကြာညိုသိန်းအမွေးတိုင်ရဲ့ရင်နှံ့တွေကဖျားဆင်ထက်မှမင်းမူနေကြတယ်အလင်းနိုင်ကိုဖျောင်းနိုင်ကိုတိုင်ကလည်းအစင်ကြီးထူးကြီးလိုထားတယ်ဗျဒီလိုတက်ပယ်လွန်ထားတဲ့ဇောကနီအိုင်ဆရာပိုင်ရဲ့အေယူကဖျားဆင်ပုံမှာတော့ဘိုးပန်းညူကိုတိုင်စီရင်ထူးလုပ်ခဲ့တဲ့ပန်းပေါင်းစုံစေဖျားတစုကတမလင်ချိတ်တီရှိလို့နေတယ်ဗျဖျားဆင်ရဲ့ရှေ့မှာတော့ဆရာပိုင်တယောက်မျက်လွှာကိုရှာပြီးပတိစိတ်လို့နေတယ်အဲ့ဒီအချိန်မှာပဲဆရာပိုင်ရဲ့နစီဘွားကိုကပ်ပြီးပြောလိုက်သလိုထူးခြားတဲ့အတန်ကိုကြားလိုက်ရတယ်ဗျကျုပ်တို့ကဲပေါင်းဆရာလေးခင်ဗျာကျုပ်တို့အိတ်ရှိလေကားရဲမှာရှိပါတယ်ဗျကဲနိုင်ကဲပေါင်းဆရာလေးရဲ့ဆရာပိုင်တယောက်ယောက်ျားအတန်ရောမိန်းမအတန်ရောရုံးနှုံးနေတယ်ညသက်ကောင်ရံကထွက်ပေါ်လာတဲ့အဲ့ဒီအတန်ကြီးကြောင့်ဗတိကိုဖြုတ်လိုက်ပြီးအိတ်ရှိကိုထွက်လာခဲ့လိုက်လေတော့တယ်အဲ့ဒီအခါမှာတော့သူမြင်တွေ့လိုက်ရတာကအစိမ့်ပုတ်ရောင်တောင်ချေပစိုးဝိလူကြီးတယောက်ကြောက်စီချွေချာတန်လျက်ကြီးကိုညာဘက်လက်နဲ့ကင်ထားပြီးသူ့ရဲ့နောက်မလန့်မကန်းမှာတော့နန်းဝင်နန်းသားဝတ်ဆင်ထားတဲ့မင်းမပြူလေးတက်ဦးလဲကပ်ပါလာတယ်ဗျမောင်နဲ့မဲထဲမှာတောက်တော့ပြောင်ပြဝှစ်စင်ထားပြီးတော့ထူးခြားလုံလာတဲ့အဲ့ဒီလူနှစ်ဦးကတော့လူစင်စင်မဟုတ်ဘူးလို့တွေးထင်နေကြကြောင်းဆရာပိုင်ကလည်းနောင်ကြီးတို့ကဘသူတွေလဲဗျလို့မေးခွန်းထုတ်လိုက်လို့တော့တယ်ဗျကျွန်ုပ်တို့ကဒေးဆုံမှာတောင်ကျော်ကြီးဘုကအောက်ရခတိုက်နှန်းရှင်နက်ဘလူးတွေပါဆရာလေးနက်ဘလူးဆိုတာနဲ့ဆရာပိုင်လဲခဏတာမှင်တက်သွားခဲ့လေရတယ်တော့ကျုပ်စီကိုဘာအကြောင်းရှိလို့လာလာလဲလို့မေးလိုက်တဲ့အခါမှာတော့ကျုပ်တို့တိုင်တန်းဖော်ထွင်းခံနေရတယ်ဆရာလေး
ကဲနေလာဆိုလို့ဆရာလေးတယောက်သာရှိပါတယ်ကျွန်တော်တို့နဲ့အခုလိုက်ခဲ့ပြီးအောက်ရခတိုက်ကိုကဲတင်ပေးပါဆရာလေးဗျာဘာလို့ကျုပ်ကိုလာခေါ်ရတာလဲခင်ဗျားတို့စီမှာတိုက်ဆောင်နေမရှိကြဘူးလားအထက်နှစ်မင်းတွေကိုအကြောင်းကြားပါရောလားဗျထွက်တိုက်တဲ့တိုက်ဆောင်တာတည်ယုံတာရှိမယ်ဆရာလေးရခမင်းသမီးကိုယ်တိုင်ကပင်တည်ရတော့မယ်ဆရာလေးနောက်ပြီးအထက်နှစ်မင်းတွေကိုယ်တိုင်ကဆရာလေးစီကိုလွှတ်လိုက်လို့ပါဗျာဒါဆိုရင်ကျုပ်လိုက်ခဲ့ရတော့မှာပေါ့လိုက်တာကဟုတ်ပါပြီဗျခင်ဗျားတို့ကတိုက်ဆောင်နေဆိုတာကျုပ်ဘယ်လိုယုံရမလဲအဖြတ်လက်မိုင်းတွေလည်းဖြစ်ချင်းဖြစ်နေမှာပေါ့ဆရာပိုင်လည်းစိတ်မချနိုင်တာကြောင့်အဲ့ဒီလူတွေကိုလှမ်းပြောလိုက်ပေမဲ့လည်းဒီလူနှစ်ဦးကတော့ပြုံးတော့တော့လုံနေသေးတော့တယ်ဒီအချိန်မှာပဲအကောင့်ထဲမှာမြင်ရတဲ့ပုံညင်စီကနေဆရာပိုင်ရဲ့အဖိုးဆရာအဖိုးပန်းညူရဲ့အတန်ကိုကြားလိုက်ရလို့တယ်လိုက်တာသွားလူလေးရှေ့မှာရက်နေတာအရှားလူဟုတ်ယူလားကွအောက်ရခတိုက်ချုပ်ရခဘိုးဘိုးကြီးကိုယ်တိုင်ပဲကိုရောက်ရင်ဘလူးကွေနှစ်ကောင်နဲ့တွေ့ရလိမ့်မယ်ဒီကွေနှစ်ကောင်ကိုတော့လူလေးတက်လို့ရမှာမဟုတ်ဘူးဒေးစွန်ပါကိုရှီမချရဲအောင်တော့နှင်ထုတ်ပြလိုက်ပါလူလေးပညာကိုရွှေတာသုံးပါပညာအကုန်ထုတ်သုံးရင်လူလေးခံရလိမ့်မယ်ကွအဲ့ဒီလောက်ပဲဂျဒီပြတ်တူတူတုတ်တုတ်မှားချာယုံမှားချာပြီးတော့အတန်ကပျောက်ကွယ်သွားလိမ့်တော့တယ်ဒီခါမှသာဆရာပိုင်နဲ့သူ့ကိုလာရောက်ခေါ်ဆောင်တဲ့ရက်ကဘိုးဘိုးကြီးနဲ့မင်းမပြုတ်ကိုအားနာသွားပြီးတော့ဟုတ်ဒီလိုဆိုရင်လဲကျုပ်လိုက်ခဲ့ပါမယ်ဆေးလွယ်အိမ်သွားယူမှာမလို့အိမ်ပေါ်တက်ဆောင်လို့ရပါတယ်ခင်ဗျာတော်ပါပြီဆရာလေးရဲ့ကျုပ်တို့အိမ်ပေါ်ကိုရှေ့မချရဲဘူးဖះစင်ထက်ကပန်းပေါင်းစုံဖះအဆောင်ကမျက်ဆောင်ထိုးကြည့်နေလို့ပါဆရာလေးရက်ခဘူဝူကြီးဆိုသူရဲ့အဲ့ဒီစကားကိုကြားရတဲ့အခါမှာတော့ဆရာပိုင်သဘောပေါက်သွားပြီးသူ့ဘာသာအိမ်ပေါ်ကိုတက်ပြီးတော့ဖះစင်ကိုဥတိုက်လိုက်ဖះစင်နေဘေးမှာရှိတဲ့ဆေးလွယ်အိမ်ကိုဖြုတ်ပြီးတော့လိုက်ပါလာခဲ့လေတော့လေလမ်းလျှောက်လာရင်းနဲ့တော်တော်ထက်ထက်ကိုကျော်လွန်လာလိုက်တောင်ထက်ထက်ကိုတက်လာလိုက်နဲ့ပဝန်းညင်ကဆရာပိုင်မြင်ဘူးနေကြအရှင်နေမဟုတ်ပဲတမျိုးပြီးတမျိုးထူးဆန်းလာနေတော့တယ်ဗျလက်ဘလူးတို့တက်အပ်တဲ့ညီကျော်ချုံအတက်နဲ့ရက်ခဘိုးဘူးကြီးကဆရာပိုင်ကိုတွဲခေါ်ပြီးပညာပြနေခြင်းပဲဖြစ်တယ်အလွန်အင်မတန်လက်ချိုင်းနဲ့တုံးနဲ့ကြီးတက်နေရမှာရှိတယ်လက်ဆောက်တဲ့ချုံမြောင်တစ်ခုပေါ်ကိုရောက်တဲ့အခါမှာတော့မလန့်မကန့်မှလူရိပ်ပုံတရနှစ်ခုနဲ့အတူပုံလျက်သားလဲကျနေတဲ့မိမပြုတ်တူကိုလှမ်းမြင်လိုက်ရတယ်ဗျဟဲ့ဘလူးမအခုချက်ချင်းတိုက်ကိုဖွင့်ပါလားနင့်ကိုကဝေလောင်တိုက်တွင်းပြရမလားပြောစမ်းချက်သိမ်းထားလိုက်အောင်ကိုတိုက်စီရနှစ်ဦးကငေါငက်နေပေမဲ့လည်းမိမပြူရဲ့နှက်ခမ်းစားမှာတော့တွင်းနေစားတွေဆိုပြီးအာယူတဲ့အပြုံးနဲ့မခိုးတိကိုပြုံးပြနေလေတော့တယ်အဲ့လိုဘူမီတဲ့နှစ်ဘလူးမကမထီတတီပြုံးပြနေတဲ့အခါမှာတော့တိုက်စီရနှစ်ဦးလည်းဒေါသအလုံးထွက်ပြီးတိုက်စီရနှစ်ဦးထဲမှာညီငယ်ဖြစ်တဲ့ဦးဆိုင်တော်ကမဟာပထဝီမြေကြီးကိုရှေ့ဖနှောင်းနဲ့ဆောင်းလိုက်တဲ့အခါမှာတော့မိခိုးတလူထွက်ပေါ်လာပြီးတော့မိခိုးတို့ကြားကနေဂုံမနတ်ဘလူးကြီးတကောင်ကဆောင်းရောင်းထိုင်ပြီးပေါ်လာလေတော့တယ်ဟဲ့ဘလူးမနင့်တေလန်နေရွေးတမို့ငါမပြောတာပြီရက်ခကြီးဘလူးမကိုတစားစီလုတ်ပြလိုက်စမ်းဒီအချိန်မှာပဲအရှင်နေကိုစောင့်ကြည့်နေတဲ့တိုက်ရှုပ်ရက်ခဘိုးဘိုးကြီးကဆရာပိုင်အနာကနေလက်ကနေကြောက်သွားပြီးတိုက်ဆရာနှစ်ဦးရဲ့ရှေ့မှာရုတ်တရက်တော့ပေါ်နေလေတော့တယ်အပေစာအောက်လန်းကောင်လေးငါနမငယ်ကိုတက်ဖို့များကြံတယ်ပေါ့ဒေဝရက်ခတဲ့ဟေ့မူလပြန်စမ်းအလှချိန်ဝမ်းပြောဆိုလိုက်တဲ့အခါမှာတော့ဥပရိရုတ်ခဏ်ညာလုံးလာတဲ့တိုက်ချုပ်ကြီးကတန်လျက်ထန်းအဆွဲတငုံငုံနတ်ဘလူးကြီးဖြစ်သွားပြီးတော့တိုက်စရာတွေလွတ်လိုက်တဲ့နာနာယုတ်ထုဂုံမကြီးကိုအပိုင်းပိုင်းခိုးထိလိုက်နေတော့တယ်တူတောင်းနဲ့တိုက်ပွဲတော်အတွင်းမှာပဲဂုံမဘလူးကြီးကတိဘဲဝင်ရတော့တယ်ဗျအဲ့ဒီအခါမှာဘလူးခွေကြီးနှစ်ဦးလဲလှုပ်လှုပ်ချက်ချက်ဖြစ်လာပြီးလောင်တော်ဖြစ်တဲ့ဦးဆိုင်လုံးကလက်တစ်ဖက်ကိုလေထဲမှာတစုံတရာကိုလှမ်းဖမ်းလိုက်တဲ့ဟန်ပြုတ်လိုက်ပြီးတော့ပြန်အကြမှာတော့ခြေတန်လျက်တစ်ချောင်းလက်ထဲမှာပါလာလေတော့တယ်ဒီတန်လျက်ရဲ့လက်ကင်မှာတော့ဘလူးကောင်းပုံစံပါရှိပြီးတော့ဓားသွားပုံမှာတော့အင်းစမတွေချထားတယ်လိုက်အောင်ဟန်နေတဲ့အခါကျောင်းတလက်တောက်ပါနေလေတော့တယ်နတ်ဘလူးရုပ်တွေတေဆန်းဟဲ့တေဆန်းဦးဆိုင်လုံးကအဲ့ဒီတန်လျက်နဲ့တက်ချုပ်ကြီးရဲ့မူလရုပ်ဖြစ်တဲ့ဒေဝရက်ခရုပ်ကြီးထံကိုလှမ်းပေါက်လိုက်တဲ့အခါမှာတော့လေလူထဲမှာတန်လျက်ကြီးကဖြတ်သွားပြီးတဝီဝီအတန်များကပဲစူညံစွာဟိန်းထွက်လာလေတော့တယ်ဗျအဲ့ဒီအခါမှာတော့အားဆိုတဲ့ဩဇာကြီးနဲ့အတူဒေဝရက်ခနတ်ဘလူးကြီးကအတန်ကုန်အော်ဟစ်ပြီးယောက်ျားပြုတ်တူကဲ့သို့မူလအသွင်ပြောင်းသွားပြီးတော့သူ့ရိုင်ထဲမှာလဲကျသွားလေတော့တယ်အဲ့ဒီအချိန်မှာပဲတော်တွင်းတနေရာကနေတိုက်ကြဟေးချကြဟေးဆိုတဲ့အတန်လေးနဲ့အတူတတ်ရှုပ်ဒေဝရက်ခကြီးဘိုင်းနဲ့လဲကျသွားတာနဲ့တပြိုင်နက်တော်တဲ့ကနေ12ယောက်သောဘလူးမျက်နှာလူခန္ဓာနဲ့လက်ရှိဘက်ပါတန်ကျဝဂန္ဓဘနတ်စစ်တီများကပြေးထွက်လာပြီး
ဘလူးကဝင်ကြီးနောင်ကိုခုတ်ထွက်ကြကုန်လို့တယ်ဒီအချိန်မှာပဲဦးဆိုင်လုံးကဘလူးကဝင်ကြီးကရှမ်းကောင်းမောင်းစားပတ်ထားတဲ့ရောင်လုံးကြီးကိုဖြေချလိုက်ပြီးတော့မန္တန်တွေကိုရုတ်ဖတ်လိုက်တဲ့အခါမှာတော့ခန္ဓာကိုယ်တစ်ခုလုံးအရောင်သွေးစုံလင်လာတဲ့စက်တွေကပြန့်နှံ့သွားလို့တယ်စက်တူပေါင်းထောင်သောမကကိုဂန္ဓဗအနယ်ဝင်နတ်ဆက်တီတွေထံကိုလှမ်းပြလိုက်တဲ့အခါမှာတော့နတ်ဆက်တီတွေအားလုံးပြအတိကျကုန်ကြရလို့တယ်ဒီအရှင်တိတန်ရောင်ဘလူးကဝင်ကြီးနှစ်ဦးရဲ့ပညာဆက်ကိုဆရာပိုက်ခင်ဗျာကတော့မှင်သက်မိနေသေးပဲဗျမလောက်တာတဲ့အရှင်ကြီးဖြစ်နေတာမဟုတ်လို့ပါအပြင်စည်းဆောင်ဂန္ဓဗဆက်စီတော်တွေကအလုံးမီးလောင်ကျွမ်းပြီးမပြန်လန်းကိုပို့လိုက်ရတဲ့အခါဘလူးကူဝကြီးကြီးနောက်နှစ်ဦးကသူ့ရိုင်နဲ့လဲပြုံနေတဲ့တိုက်ချုံနဲ့တိုက်နှင်းရှင်ပေါင်းတို့မှနှစ်ဦးထံကိုအတိုက်ဆက်တွေဥတီလာလိတော့တယ်ဘလူးကူဝနှစ်ဦးတည်းကမှစိတ်ဆက်တဲ့ဦးဆိုင်တော်ကရုတ်တရက်ဆိုးဆိုးလို့စောင့်ရှောက်ထန်ချလိုက်ပြီးမြေကြီးကိုလက်ဖွားနဲ့ရိုက်ချလိုက်တဲ့အခါမှာတော့မဟာဗရဝီမြေကြီးကအက်ကွဲချောင်းကြီးအက်သွားပြီးအက်ကွဲချောင်းအတွင်းကနေရှင်မြတဲ့ကြောက်ဆိုင်ကြောက်သားတို့ကမြေကိုခွဲပြီးထွက်လာပြီးတော့တိုက်ချုံမောင်နှမနှစ်ဦးထံကိုဥတီလာကြလိတော့တယ်။မြင်ဘူးဖို့ဝေးစားကြားပင်မကြားဘူးတဲ့အဲ့ဒီပညာအစွမ်းကြောင့်ဆရာပိုင်တယောက်တိုက်ချုံမောင်နှမကိုစိုးရိမ်သွားပြီးတော့ဝင်တိုက်ဖို့ဆုံးဖြတ်လိုက်လိတော့တယ်။ဒီချိန်မှာဆရာပိုင်ကနင့်ပညာငါအကုန်ဖြတ်တယ်။ဘလူးကဝင်ငယ်ဦးဆိုင်စောထံကိုလက်ညှိုးငေါငေါထိုးပြီးတော့ကြိမ်ပေါင်းပြောဆိုလိုက်တဲ့အခါမှာတော့နေကြီးအတွင်းကနေထိုးခွဲပြီးထွက်လာတဲ့ရှုံမြတဲ့ကြောက်ဆိုင်တို့ကကြိမ်မွှတ်ပြစီသွားလိတော့တယ်။ဘလူးကဝေကြီးတွေသာတက်ကြွနဲ့သူတို့ရဲ့ကြောက်ဆိုင်ပညာဆက်ကိုဖျက်နိုင်စွာရှိတဲ့လူကိုဘလူးကဝေကြီးတို့နှစ်ဦးကမျက်လုံးကြီးကမောက်ချဖွေနေနေတော့တယ်အဲ့ဒီခါမှာတော့ဇောဂနီအိုင်ဆရာပိုင်ကလည်းချုံငွေကနေထွက်လာပြီးဆရာကြီးတို့ကုဝေတာနတ်မင်းကြီးရဲ့အနွယ်တော်တွေစောင့်တဲ့ပညာတိုက်ကိုမတူးကောင်းပါဘူးဗျာလာလန်းအတိုင်းပြင်လှဲ့တာကောင်းပါလိမ့်မယ်ဒီအချိန်မှာနောင်တော်ကြီးဖြစ်သူဦးဆိုင်တော်ကတောက်တစ်ချက်ခေါက်လိုက်ပြီးတော့မိခင်နှုတ်နဲ့တော့မစင်သေးတဲ့ကောင်ကကြီးကျယ်လို့ကွာမင်းဘာတူလဲမင်းနဲ့ဘာဆိုင်လို့ဝင်ပါရတာလဲကျုံနံမြေကဆရာပိုင်လို့ခေါ်တယ်ကျုပ်ရဲ့အဖိုးကစူလကန္နာကြီးလက်မိုင်းဝိဇာဘိုးပန်းညိုပဲဘာဘိုးပန်းညိုရဲ့မြေဟုတ်စားသာသနာဖြတ်တဲ့မတူတော်အောက်လမ်းမိစ္ဆာတွေကိုစိတ်ရှိသလိုနှိမ်နှင်းတက်ဖြတ်ပြီးတဲ့ဘိုးပန်းညိုရဲ့အနွယ်တော်ဆိုတဲ့အတန်ကြားရတဲ့အခါမှာတော့အောက်လမ်းဆရာနှစ်ဦးလဲတရားမျက်နှာတယောက်ကြည့်ပြီးစွန့်အပ်သွားလိုတယ်ဒါပေမဲ့ဘလူးကဝေမျိုးတို့ရဲ့မာနအယိုအကျိုးမခံစားမ်းမှုကိုဟံမပြတ်နေပြီးတော့မင်းရမင်းဘိုးပန်းညိုရဲ့မြေမကလို့ကုဝေတာရဲ့တားဖြစ်ပါစေ ਉਹ ကိုကိစ္စမဟုတ်ပဲနဲ့ဝင်ရှုပ်ရှင်စံအပိတိကောင်ပြောပြောဆိုဆိုနဲ့ဘလူးကဝေနှစ်ဦးရဲ့နဂရရင်းနဲ့ကနေတူတဲ့အာဂရင်းနဲ့ကအနိုင်အောင်ဆက်တွေကလည်းတပြောင်ပြောင်နဲ့တလက်လက်တောက်ပသွားပြီးဆရာပိုက်ထံကိုလျှက်စီးအချိန်နဲ့ပြေးဝင်သွားလိမ့်တော့တယ်ဆရာပိုင်လည်းရုပ်ရည်ဖြစ်တာကြောင့်လျှက်စီးအချိန်နဲ့ပြေးဝင်လာတဲ့ဘလူးကဝေတို့ရဲ့ဆက်ကိုရှောင်းတိမ့်ဖို့ကအချိန်တော်မရတော့ပဲဆေးလွယ်အိမ်နဲ့မျက်နှာကိုကာထားလိုက်လိုက်တော့တယ်ဒီအချိန်မှာတော့ဆေးလွယ်အိမ်အတွင်းကဆရာဆောင်ကိုလုံအင်းလို့ခေါ်တဲ့ဖျားငါးသူအင်းကဆက်ရောင်ကစားပြီးဘလူးကဝေနှစ်ဦးရဲ့ဆက်ကြိုးတွေကိုအချိန်ဝါနဲ့ဝန်ဆောင်လိုက်တဲ့အခါမှာတော့ပောက်ဝဲတန်ကြီးမြည်ရှိသွားပြီးတော့ဆက်ရောင်ဆောင်အတိုက်ဆက်တွေလည်းပြတ်ထွက်သွားလိုက်တော့တယ်တဲ့လဲပညာကြီးကြပါလားဘိုးပြန်းညိုရဲ့မြေပိတပါပြီလေအဲ့လိုပြောပြီးတော့နေဖို့ဘလူးတရဲတို့ကအပေတွေကောင်ကိုတက်ဆွဲစမ်းဒီတခါမှာတော့အမိတ်ပေးလိုက်တဲ့သူကနောင်တော်ဘလူးကဝေကြီးဦးဆိုင်လုံးပဲဖြစ်တယ်ဗျဦးဆိုင်လုံးရဲ့အမိန့်တန်အစိုးမှာတော့မလွန်ဆန်ရဲနိုင်တဲ့ဖုတ်တရဲမြေဖို့ဘလူးနဲ့ပယောကလက်ယုံမှဖြစ်တဲ့ဖုတ်ကြီး40တို့ရဲ့လက်မကြီးတွေကမြေကြီးတွေကနေထိုးပေါက်ထွက်လာပြီးဆရာပိုင်ရဲ့ရှေ့တော်အဆုံကိုကုတ်တွေထားလိုက်တော့တယ်နေရာကနေမရွေ့စတန်းမလှုပ်ရှားတာတော့အရှိနေမှာတော့ဆရာပိုင်နဲ့ကောင်းကင်ကိုမိုးကြည့်ပြီးမန္တန်တပုတ်ကိုရွှေ့ဆွလိုက်တဲ့အခါမှာတော့လေကိုထွေးနဲ့တဝီဝီမြည်တံနဲ့အတူအသွားနှစ်ဖက်ပါတန်လျက်တစ်ချောင်းကကောင်းကင်ဘော်ကနေပြေးဆင်းလာပြီးတော့မြေဖုတ်တရဲတို့ရဲ့လက်တွေကိုအပိုင်ပိုင်ဖျက်လိုက်လိုက်တော့တယ်ဒီခါမှာတော့ဆရာပိုင်ကဆရာကြီးတို့အလှည့်ပြီးရင်တော့ကျုပ်အလှည့်ပေါ့ဗျာပညာငယ်စုပြီးပြီးမိမိအလှည့်ကိုစောင့်လျက်ရှိတဲ့ဆရာပိုင်ကလည်းအတိုက်ဆက်တစ်ခုကိုခက်မြမြဆင်လိုက်လိုက်တော့တယ်ဖျားတဆူဂူတလုံးကဲ့သို့တန်ဖိုးကြီးလာတဲ့ဓာတ်ဆက်ကြစမတစုကိုလေထဲမှာရေးဆွဲလိုက်ပြီးတော့ဘလူးကဝေကြီးနှစ်ဦးထံကိုတွန်းထုတ်လိုက်တဲ့အခါမှာတော့ဓာတ်ဆက်ကြကဘလူးကဝေကြီးနောက်နှစ်ဦးရဲ့ခေါင်းအထက်တပေခန့်မှာဝဲနေတော့လေဗျဘလူးကဝေကြီးနောက်လဲသူတို့ဆက်ကိုဖျက်ဖို့လာတဲ့ဓာတ်ဆက်ကြကိုရှောင်းတင်းလက်ဝဲစီးတိုင်းနဲ့ခုတ်ပန်းလိုက်တဲ့အခါမှာတော့ဓာတ်ဆက်ကြကတွင်တွင်ကျိုးတဲ့ကဲ့သို့လက်ဝဲစီးတာလည်းကြိမ်မှပြစီသွားရလိတော့တယ်
ကောင်းလေမင်းပညာလည်းမခေပါလားစူလာကဏ္ဍဤပညာရှင်ကဘယ်နဲ့ကြောင့်ပထမယောသမပညာကိုတက်ကြွရတာလဲပထမယောသမပညာကိုဘလူးကဝေပညာကရှင်လို့မရနိုင်ဘူးဒီဘွဲမှာမင်းနိုင်ပါပြီတဲ့ဘိုးဘေးပြည်ပင်ဘလူးကဝေကြီးတို့ရဲ့အာကိုအားထားစီရင်ခဲ့တဲ့ဒေဆုမှာတောင်ကြီးကိုတော်မှာထပ်ပိုင်းကျိုးစိနိုင်တဲ့လက်ဝဲစိတားကြီးကိုရရှိနိုင်တဲ့ပထမယောသမပညာကိုရှင်ပြိုင်ဖို့မတတ်တာဘီမို့ဘလူးကဝေနှစ်ဦးလဲလာလန်းအတိုင်းပြန်သွားစီရတော့နှင်ထုတ်စီရတော့မလို့တော့ပါဘူးခင်ဗျဘလူးကဝေနှစ်ဦးပြောက်ွယ်သွားပြီးမှလာတောနဲ့အတွင်းကနေတိုက်ဆောင်ပုံကိုယ်တွေဖြစ်ပုံရတယ်ဗျလူရွယ်ချစ်ယောက်ကတလုံးညောင်းသောနှစ်ခုကိုမပြီးထွက်လာပြီးတော့ဒဏ်ရာကြောင့်ညှဉ်းညူနေတဲ့သူတို့ရဲ့တိုက်ချုပ်နဲ့ရက်ခမင်းသမီးကိုတည်ဆောင်သွားကြလိမ့်ကြတယ်အဲ့ဒီအခါမှာတော့အောက်ရက်ခတိုက်ချုပ်ဒီဝရက်ခကြီးကညောင်းသောပေါ်မှာအာယူပြီးထလာပြီးတော့သူ့ရဲ့လက်စွပ်ကြွယ်မှာဝတ်ဆင်ထားတဲ့ဘလူးရုပ်ပါဟင်းသာပြရာရောင်နီမြန်းနဲ့လက်စွပ်တခွင်းကိုဆရာပိုက်ထံကိုပေးလိုက်လိမ့်ကြတယ်ယူလိုက်ပါဆရာလေးကျွန်တော်တို့ကျေးဇူးပြုတာပါဒီလက်စွပ်ကိုမချွတ်စတန်းဝတ်ထားပါရှိရှိသမျှအောက်ရက်ခအထက်ရက်ခဘလူးမျိုးတို့ချစ်ခင်စီပါတယ်ဗျဆရာပိုင်လဲယူဖို့တင့်လားမတင့်လားဝေခွဲနေစင်ပါပဲလက်စွပ်ကဒီဝရက်ခကြီးထံကနေပျောက်သွားပြီဆရာပိုင်ရဲ့လက်ချောင်းနေမှာဆုလျက်သားဖြစ်နေတော့တယ်အဲ့ဒီအချိန်မှာပဲသူတို့ရဲ့မလန့်မကန်တော်တွင်းကနေတောက်ပြောင်တဲ့ပြတ်သက်မဟုတ်ဦးကြီးထွက်ပေါ်လာပြီးတော့အဲ့ဒီမဟုတ်ဦးအတွင်းကိုတိုက်ချုပ်ကြည့်တိုက်နှမ်းရှင်နဲ့တိုက်ဆောင်ပုံကိုယ်တွေဝင်ရောက်ပျောက်ကွယ်သွားကြလေတော့တယ်ခင်ဗျာကျွန်တော်ခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့ဒီလောက်နဲ့ပဲပြီးဆုံးသွားခဲ့ပါပြီခင်ဗျာနားဆင်အားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုလည်းကျေးဇူးအထူးပဲတင်ရှိပါရစေဆရာထီတော်မူအမရဘူလာကိုလည်းကျေးဇူးအထူးပဲတင်ရှိပါရစေခင်ဗျာနောက်များမှာလည်းကျွန်တော်တို့ channel လေးကနေယခုလိုစိတ်ဝင်စားစရာကောင်းတဲ့ဇာတ်လမ်းလေးများကိုနေ့စဉ်တင်ဆက်ပေးသွားမှာဖြစ်တာမို့စောင့်မျှော်နားဆင်ပေးကြပါအောင်ခင်ဗျာအားလုံးပဲကိုစိတ်နှစ်ဖြာကျန်းမာရှန်းသာလမ်းပြနိုင်ကြပါစေ